ကျွန်တော်တို့ကျွန်တော်တို့ဘဝကိုဘယ်သူမှမကျေနိုင်တော့ဘူးလားဗျာကျွန်တော်တို့ဘဝတကယ်ဟိုဒီတာသူတို့ဖြစ်တတ်တာပဲကျွန်တော်ခံနေရပါလားငါကမပြီးဘူးဗျာမဆိုင်ပါဗျာကျွန်တော်အခုတယောက်ကိုယ်ဝိမာန်နဲ့ဆိုင်ပါလေချေပြီးချူသွားတာဗျာဒီကောဘာရလို့အကြီးနေဗျာဒီကောကျွန်တော်တို့ဘယ်သူမှမကဲမပြီးဟုတ်လားဗျာကျွန်တော်တို့ပုံရတို့ဗျာမောင်မျိုးတိတော့လမ်းထဲမှာအခုပြစ်ကယ်လိုက်ရတယ်ဗျာကျွန်တော်တို့ဘဝတွေကသူတို့ပြစ်တာပဲကျွန်တော်တို့ခံနေရတဲ့ဘဝပြစ်နေပြီကျွန်တော်တို့ကအေးအဲ့တော့လေကျွန်တော်တို့အားလုံးကယ်ပြီးတော့ဗျာအကုန်လုံးရှိရမယ်အကုန်လုံးကယ်ပြီးတော့တော့မှပါလေဗျာတကယ်တကယ်တော့မှပါလေကိုတည်တော့အမေကိုလည်းမပြောရဲတဲ့အဖြစ်ဖြစ်နေတယ်ဗျာအမေပြောလိုက်အမေကလည်းနှလုံးရောကလည်းအမေဘာကတည်ရမလားမသိဘူးဗျာကျွန်တော်တို့ဘယ်သူမှမကယ်နိုင်ကြတော့ဘူးလားဗျာကျွန်တော်တို့ဘဝတွေကတကြီးပွဲနေအောင်ပေါ့ဗျာတကယ်ပါဗျာတကယ်ရှားတယ်မှာပါဘာသာမန်းနေရာဘုရားနာကြားတာနားရပါဗျာဟုတ်လားအေးအဲ့တော့